Tilozay, Susan Lozay, Pimjare, Luria, a mere, a tip, shepherd, a mere, and Tachoni. Curiosity, bono, curiosity, so out of Tiluze, Pimpiare Osauma, Tiluze, Susan Luze, Pimpiare Osau, curiosity, conemare, young lady, Gabaima, Arane, me, information, you think I are, Susan, I are, Divanaga, curiosity, say she did a pine with Jorua, Ape Zichimare, Ape, Nine, Jor Dinima, the Pine U, Yoja Jim Chibare. Now, the Pantina Shini, or Lumu, those of the city who, Detringajare, Dudi Hale, D. Say Neve, Jor Detringajara Chibare. D. Say the Detringajara Chidet, a Pisha Lure Kesari, Lumu, those of the city, so so Lili, Sasan Babiari, Trashila Jarale, Chibare. Tilose, Susan Lose, Pimjare, Luria, a mere, a tip Chibare. A mere Tachoni. သူတို့မှာဘုနာကဖြစ်နိုင်ခြင်းဟာဘာရှိလဲဆိုတာကိုသူတို့အမြဲတမ်းသိနေကြတာဖြစ်တဲ့။နောက်ထပ်ကဘာဖြစ်နိုင်စရာရှိသေးလဲ။နောက်ထပ်ကတခြားဘာဖြစ်စရာရှိသေးလဲ။ဘာဖြစ်နိုင်စရာရှိသေးလဲဆိုတဲ့ဒီလိုစိတ်စူးစမ်းလိုစိတ်ဒီပြင်ပြရတဲ့အတွက်သူတို့က ကိုကအမိလိုက်နိုင်ဖို့အတွက်ပရော့ဖလမ်ဆော့ဖင်းကောင်းတဲ့လူတွေဖြစ်နိုင်ဖို့အတွက်ဒီထင်ကြံစားမှုတွေမှာသူများထက်တောင်းလွန်နိုင်မှုတွေရှိနေဖို့အတွက်ဆိုရင်ဒီကျူရိုစတီကောင်းတဲ့လူတွေဖြစ်အောင်ဘယ်လိုလုပ်ကြမလဲပေါ့နော်အဲ့တော့ဒီဘက်မှာဆိုရင်ကျွန်တော်ကနံပါတ် 1 ပေါ့နော်မျိုးလုံးနေနားတွေအားလုံးကိုကျွန်တော်တကားတွေဖွင့်ထားမယ်တကားတွေဖွင့်ထားပြီးတော့သိလို့စိတ်တွေကျွန်တော်ပြင်ပြဖို့လိုပါတယ်အဲ့တော့လမ်းလုံးမယ်ကိုမသိသေးတဲ့ဥစ္စာတွေကျွန်တော်လမ်းလုံးမယ်ဟာကိုသိပြီးသားကိစ္စတွေဒါပေမဲ့ဒီနေရာတွေဟောင်းနှမ်းသွားပြီ အပဂရိတ်တိတ်မဖြစ်ဘူးဆိုတဲ့ဥစ္စာတွေကိုအပဂရိတ်တော့ထပ်လုပ်လိုက်မယ်နောက်တစ်ခုကထပ်ပြီးတော့လေ့လာစရာလိုတယ်ဆိုတဲ့ကိစ္စတွေကလည်းရီလန်းကြွားလို့ပြန်လုပ်ဖို့တွေလိုပါတယ်အဲရီလန်းလုပ်မယ်ဘုနာကအပဂရိတ်တွေလုပ်မယ်ဘုနာကခင်မမီတော့တဲ့ဥစ္စာတွေကိုအန်လန်းလုပ်မယ်အဲ့လိုလုပ်မှလည်းပဲကျွန်တော်တို့သိလို့စိတ်တွေကအပြန်အလှန်ပေါ့နော်သိလို့စိတ်တွေကပို့ပြီးတော့ပြင်ပြလာမ
သေးမမှတ်စေချင်ပါဘူးဒီကိစ္စတစ်ခုကိုကြည့်လိုက်ပြီဆိုရင်ဒါမှန်နေမှာပဲလို့အမြဲတမ်းမတွေးဘဲနဲ့ဒီဟာဟုတ်ရဲ့လားမှန်ရဲ့လားဆိုတဲ့အတွက်နဲ့ကျွန်တော်တို့လေ့လာစူးစမ်းဖို့အမြဲတမ်းပြင်ပြနေစေချင်ပါတယ်အဲ့လိုပြင်ပြနေပြီဆိုရင်ကျွန်တော်တို့ဘာဖြစ်လာမလဲဆိုတော့မေခွန်းမေးတက်တဲ့အကျင့်တွေအလေအထားတွေရှိလာပါမယ်ကိုယ့်ရဲ့ seminar တွေမှာပဲဖြစ်ဖြစ်စာသင်ခန်းမှာပဲဖြစ်ဖြစ်ကျွန်တော်တို့မေးစရာရှိတဲ့ဟာတွေကိုမေးစေချင်ပါတယ်လူငယ်တွေအနေနဲ့လည်းဒီလိုတက်တက်ကြွကြွနဲ့ကိုယ်သိကျင်တဲ့ဟာကိုစူးစမ်းလေ့လာမှုအကောင်းကောင်းနဲ့မေးစေချင်ပါတယ်နောက်တစ်ခုကကျွန်တော်တို့မတူညီတဲ့စာပေတွေပေါ့နော်မတူညီတဲ့စာပေအမျိုးမျိုးကိုလည်းကျွန်တော်တို့ဖတ်စေချင်ပါတယ်ဘာကြောင့်ဖတ်တာလဲဆိုရင်မတူညီတဲ့စာပေအမျိုးမျိုးကိုဖတ်ခြင်းအဖြစ်ရှုထောင့်အမျိုးမျိုးကနေပြီးတော့ဒီဘုဒ္ဓအမျိုးမျိုးကိုကျွန်တော်ရနိုင်တာလည်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီခစ်ဒီခစ်ဒီခါမှာပေါ့နော်။ဒီလူငယ်တွေကိုတိုက်တွန်းချင်တာကတော့ curiosity ပေါ့။ဘုရားအတိလိုစိတ်စူးစမ်းလိုစိတ်ပြင်ပြပါ။အတိလိုစိတ်စူးစမ်းလိုစိတ်တွေနဲ့လောက်ကြပါ။အမြဲတမ်းမေးစရာရှိတာကိုမစုံမနစ်ဘဲနဲ့အာမနာဘဲနဲ့ကျွန်တော်တို့မေးစေချင်ပါတယ်။စူးစမ်းလေ့လာစေချင်ပါတယ်။ဒီရွယ်ချက်နဲ့ဒီ curiosity ကိုကျွန်တော်တို့ပြောပြခဲ့တာဖြစ်ပါတယ်။CFM, caring for well-being.